ဒီကတော့ပြန်မှာကတော့1564ဖြစ်ပါတယ်အဲ့တော့1ဆိုတော့ C ပေါ့เนาะအားလုံးသိပါတယ် C E G C E G အဘယ်ကျွန်တော်ဘယ်ဘက်ကိုပြောမလဲเนาะ C E G 1ဆိုတော့ C C E G ပြီးရင် 5 ဆိုတော့ G အဲ့ဒါသိပြီးသားပါเนาะဒီမှာလက်တန်းလက်ညှိုးလက်မပါเนาะ D G B Okay 6ဆိုတော့ A minor A minor ဆိုတော့ပထမကိုင်ကလေး A minor မကိုင်ပါတော့နဲ့နီနီနနာ A minor ကိုင်ရအောင်ဒီမှာကြည့်သူကမ F မလား F ကိုင်တပတ်ရွှေရင်ကျွန်တော် G လို့ကျွန်တော်ပြောခဲ့ဦးတယ်ပြီးအဲ့ G ကိုတပတ်ကိုထွက်ရွှေလိုက်ရင် A minor ဖြစ်ပါတယ်ခင်ဗျာအဲ့တော့ E A C လက်ကတော့ခုနပုံစံတိုင်းပဲလက်တန်းလက်ညှိုးလက်မပါเนาะ E A C ဒီ A minor ဖြစ်ပါတယ်ဟုတ်ပြီလေ့ကျင့်ရမယ်เนาะဒီပြီးကျွန်တော်တို့ F ကိုပြချင်သလားလွယ်လွယ်လေးရယ် CF ကိုတီးမနေတော့နဲ့ဒီတစ်ခါ F A C D ကြည့်အောင်လက်တန်းလေးကိုဖြုတ်ပါဒီနှချောင်းညီညီလေးဒီမှာလက်ကြွယ် F နဲ့တည့်တယ်ပဲအဲ့တော့ F A C လက်ကြွယ်လက်ညှိုးလက်မ F A C တီးပါ1 2 3 4ရပြီเนาะ1အဲ့တော့ညာဘက် CG ရမှာပါเนาะပြီးရင်ကျွန်တော်တို့ DGB โอเคကျွန်တော်တို့လိုတီးပါတယ်ကျွန်တော်တို့ဘယ်လိုတီးလဲဆိုတော့ CG ကိုကျွန်တော်လက်မလက်ညှိုးလက်ကြွယ်ဟုတ်ပြီပြီးရတယ်ကျွန်တော်တို့ G ကော့ကိုကျွန်တော်ကဒီလက်ကွယ်သုံးလိုက်ပါတယ်DGB ကိုလက်မလက်ညှိုးလက်ကြွယ်သုံးလိုက်ပါတယ် DGB ကိုလက်မလက်ညှိုးလက်ကြွယ်ဖြစ်ပါတယ်ပြီးရတယ်ကျွန်တော်တို့အဟောပါတော့ A minor မှလား A minor ကိုကျွန်တော်တို့ကဒီမှာကြည့်လက်မလေးတစ်ဘက်ကို E ပေါ်ရှုလိုက်တယ်ဒီမှာလက်ညှိုးဖြုတ်လက်ကလေး A ကိုထည့်မယ်ပြီးဒီမှာလက်တန်းလေးကဒီမှာလက်ကြွယ်ကိုဖြုတ် C ကိုတီးမယ် EAC ကို EAC ဒါမှမဟုတ်ဒီလိုလိုရှုရပြဿနာမရှိတော့တော်တော်ကြီးမတန်ဘူးဗျာเนาะဘာပေါ့လက်ညှိုးလက်ကြွယ်တီးတယ်ပြီးရင်ပြီးဒီနှချောင်းစားဒီနှချောင်းဝင်မယ်လက်ကလေးလက်တန်းဝင်လိုက်တယ်လက်မလို့ရွှေ့ပြလိုက်တာပေါ့ဘယ်သူမှတန်းမရဘူးเนาะလေ့ကျင့်ရမယ်ဒါမှမဟုတ်လဲတစ်မျိုးပဲတန်းတယ်ဆိုတော့တစ်မျိုးပဲတီးပါဘယ်လိုတီးရဗျာဘယ်လိုတီးရဗျာဘာဖြစ်လဲရပါတယ်ပြီးကျွန်တော်လက်မလေးထိုးလိုက်အောင်ပါပဲ FAC ကတော့ Okay အဲ့လိုမတီးကျင်ရင်လည်းခုနကကျွန်တော်တို့တီးမယ်ဘယ်လိုတီးရလို့တီးတယ်လက်မထိုးတာအတူတူပါပဲ FAC เนาะတီးကြအောင်1 1 2 3 go 1 2 sorry ကျွန်တော်မှားပါတယ်1 2 3 4 1 2 3 4 1 2 3 4 1 2 3 4 1 and 2 and 3 and 4ကြည့်ပါ